အဲအားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော် security နဲ့ဆိုင်တဲ့မေးခွန်းနည်းနည်းမေးမှာဖြစ်ပါတယ်အဲဘာလို့မေးမှာလဲဆိုတော့เนาะကျွန်တော်တို့ PII document နဲ့ PHI document ဆိုတာရှိတယ်အဲ့ဒီ PII document ဘာလဲအရေးဆုံးပြောပြမယ် PII ဆိုတာကတော့ကျွန်တော်တို့ရဲ့ပုံစံကြီးအချက်အလက်တွေပါတယ် information တွေကိုပြောတာပေါ့เนาะဒါပါတော့ကျွန်တော်တို့နေရာလိပ်စာတွေပါမယ်ကျွန်တော်တို့ရဲ့နာမည်တွေပါမယ် phone number တွေပါမယ် email တွေပါမယ်အဲနောက်ဆုံးကျွန်တော်တို့ password number တွေပါမယ်အဲ့လိုမျိုးဟာတွေကိုကျွန်တော်တို့ PII လို့ခေါ်တယ်နောက်တစ်ခုကကျတော့ PHI PHI ကကျတော့ကျွန်တော်တို့ရဲ့စေကူတာမှုနဲ့ဆိုင်တဲ့အချက်အလက်တွေပေါ့နော်ကျွန်တော်တို့မှာဘာယောဂါတွေရှိလဲအဲပြီးကြရင်အဲဒါပါတော့ကျွန်တော်တို့ဘာဆေးတွေတောက်နေရလဲပေါ့နော်ကျွန်တော်တို့ရဲ့ဆေးစစ်ချက်အဖြေတွေပေါ့အဲဒါမျိုးတွေနဲ့ပတ်သက်တဲ့ information ကိုကျွန်တော်တို့က PHI document လို့ခေါ်တယ်နော်အဲ့ဒီ PHI နေ PII နေရလဲကျွန်တော်တို့အရေးကြီးတဲ့ထဲမှာပါတယ်အဲတခြားလူတွေကိုကျွန်တော်ပေးသိလို့မရတဲ့ information နဲ့မှာပါတယ်ဒါပါတော့ကျွန်တော်တို့ PHI ဆိုရင်ပို့ပြီးတော့အရေးကြီးတယ်အဲဒါပါတော့အခုကြည့်နေတဲ့လူကနော်အဲဒါပါတော့ AIDF ဖြစ်နေတယ်နော် AIDF ဖြစ်နေတာကိုလူသိမခံခြင်းကိုလူသိမခံခြင်းလို့အဲဆေးရုံတစ်ခုမှာသွားစစ်တယ်ဗောနော်ဒါပေမဲ့အဲ့ဆေးရုံကခမရဲ့ AIDF ဖြစ်နေတဲ့ information ကိုပေါက်ကြားသွားတယ်ဒါဆိုရင်ခမလူသိမခံနိုင်တဲ့ယောဂါကအကုန်လုံးသိသွားတယ်ဗောခမဆွေမျိုးတွေတငယ်ချင်းတွေချစ်သူကြီးဇာတိဒါစသဖြင့်ဗောနော်အကုန်လုံးသိသွားအဲ့ခါကျရင်ကျွန်တော်တို့ကနင်းနာစရာတွေရှိနိုင်တယ်အဲ့ဒါကြောင့်အဲ့လိုမျိုး PHI document တွေ PII document တွေကအရေးကြီးတယ်အပြင်ကိုကျွန်တော်တို့ပေါက်ကြားလို့မရဘူးဗောနော်အထူးသဖြင့် PHI ကပို့ပြီးတော့အရေးကြီးတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီ information တွေကအပေးအမျိုးအစားတွေမှာပါလေပေါ့နော်ကျွန်တော်တို့ critical လားဒါမှမဟုတ် sensitive လား private လား confidential လားအဲ့ဒီ၄ခုတွေကဘယ်အမျိုးအစားဖြစ်မလဲအဲ့ဒါလေးကိုတစ်ချက်ဖြေခဲ့ပေးပါကျွန်တော် comment ဖွင့်ထားပါတယ်အောက်မှာ comment မှတ်ခဲ့ပေးပါ